စစ်ကောင်စီစစ်ကြောင်းနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းဗမော်တပ်ကတို့ကျောင်းသားတဦးကြာဆုံးခဲ့2022ခုနှစ်အော်တိုဝါလာ14ရက်နေ့ကချင်ပြည်နယ်ရွှေကူမြို့နယ်အနောက်ဘက်ခြမ်းစီမူးလေးစီမူးကြီးကျေးရွာအနီးမှာစစ်ကောင်စီစစ်ကြောင်းနဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းအသက်21နှစ်အရွယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တဦးကြာဆုံးခဲ့ရပါတယ်အင်အား300ခန့်ပါဝင်တဲ့စစ်ကောင်စီစစ်ကြောင်းနဲ့ KIA KPDF ပူးပေါင်းတပ်ဖွဲ့ဝင်တို့အကြားအော်တိုဘားလာ17ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းကြာဆုံးခဲ့ရခြင်းဖြစ်ကြောင်းသိရပါတယ်။ဇာဗီနီကရွာမှာဘောလုံးကံပြီးပျော်နေရသေးတယ်။တင်းကိုပေါ့ဆတာဝိုက်ခံလိုက်ရတယ်။အင်အားမမျှတော့ပြစ်ဆုပ်ဆုပ်တာ။သူ့မိဆိုမိလဲလို့ရင်ထုမနာဖြစ်နေရတယ်လို့သိရပါတယ်။ကြာဆုံးခဲ့တဲ့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်မှာဗမော်တက္ကသိုလ်မှာပညာသင်ကြားနေတဲ့အသက်21နှစ်အရွယ်မောင်ရှိန်ထဝီခဖိုးစုံဖြစ်ပြီးရင်ဘတ်နဲ့လက်မောင်းတို့မှာထိမှန်ခဲ့ပြီးကြာဆုံးခဲ့ရတာပဲဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းမှာရွှေကူမြို့နယ်နောက်ဘက်ချမ်းမှာစစ်ကြောင်းထိုးနေပြီးစီတာစီမော်နောင်လက်ကြီးနန့်လင်းခေါ်လေမန်ဝင်းစီမူးကြီးနဲ့စီမူးလေးရွာမှဒေသခံပြည်သူများမှရွှေကူမြို့ပေါ်နဲ့တောရင်းနေရာများကိုထွက်ပြေးတင်းရှောင်နေရကြောင်းသိရပါတယ်စစ်ကောင်စီတပ်ကိုခုခံကာကွယ်ရင်း2022ခုနှစ်အော်တိုဝါလာ17ရက်နေ့ကမြင်းမြတ်စွာကြာဆုံးခဲ့ရတဲ့ရဲဘော်မောင်ရှိန်ထဝီခဖိုးစွန်အသက်21နှစ်အားကျွန်တော်တို့စပုတ် PDF ရဲ့မြန်မာမှာလည်းအလေးနေပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်အနစ်နာခံပေးဆက်ခဲ့မှုတွေအတွက်ကျွန်တော်နဲ့တူဒီຫນွေဦးတော်လိုင်းသမိုင်းကဘယ်တော့မှမေ့သွားမီမဟုတ်ပါ။ရဲဘော်ကောင်းရာသူကတိလာပါစေ။မြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြတယ်ပြည်သူကာကွယ်ရေးဝန်များအတွက်ထောက်ဖို့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးရောပုံအောင်ရမည်